LGBT တပုံပြပွဲမှာကိုကိုကိုယုံကြည်မှုရှိပြီးရေရွေးဝင်ဖော်ပြနိုင်စွမ်းရှိတဲ့မြန်မာ LGBT တွေရဲ့တပုံတွေကိုပြသခြင်းနဲ့ရွေးချင်းနဲ့ပုံချိုးကွယ်ချိုးဖြစ်နေတဲ့မြန်မာ LGBT တွေအတွက်စိတ်သက်ခွန်အားပေးဖို့အတွက်2014ခုနှစ်ကစပြီးစီစဉ်ကျင်းပခဲ့တာဖြစ်ပါတယ်။ Unblock ကနေကျင်းပတဲ့ LGBT တပုံပြပွဲဟာမြန်မာလူနေမှုအတိုင်းဝိုင်းကနေတခြားစီခွဲထွက်နေတဲ့ LGBT တွေအတွက်သူတို့ရဲ့လူနေမှုနဲ့ကံစားချက်တွေကိုဖော်ပြဖို့အခွင့်အရေးတစ်ခုပဲဖြစ်ပါတယ်။2014ခုနှစ်ကနေ2016အထိပြုတ်လုခဲ့တဲ့ပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြန်ခဲ့တဲ့ဓပုံတွေဟာအနည်းငယ်သာရှိပေမဲ့2019မှာတော့ပြိုင်ပွဲဝင်ရာနဲ့ချီပြီးရှိခဲ့ပါတယ်။ဒါဟာမြန်မာ LGBT တွေအနေနဲ့လူနေမှုအတိုင်းဝိုင်းနဲ့တန်းတူလွတ်လွတ်လပ်လပ်ရှင်ပြန်လာကြတာဖြစ်ပါတယ်။မြန်မာလူနေမှုအတိုင်းဝိုင်းမှာ LGBT တွေကိုတသက်စီခွဲထားတဲ့အမြင်ပေါ်ဖယ်ရှားပစ်ချင်သလို LGBT တွေနဲ့ပုံမှန်လူတွေကွဲပြားမှုရှိတယ်ဆိုတဲ့အကြောင်းကိုကိုလမျက်ထွန်းကအခုလိုပြောပါဗျာ။မြန်မာလူတိုင်းဝမ်းပြည်ကိုကြာတာအကြီးကြီးဆိုတော့တတ်တတ်ဖြစ်နေမှန်တကယ်တတ်တတ်မဟုတ်ဘူးပေါ့လေဆိုတော့ကျွန်တော်တို့တွေကိုယ့်ပတ်ဝန်းကျင်တိုင်းဝမ်းမှာပဲကိုယ့်ရဲ့လူမှုပတ်ဝန်းကျင်တိုင်းဝမ်းမှာဒီလိုရှိနေတယ်ဖြစ်နေပေါ့နော်ဆိုတော့ခုမှမဟုတ်ဘူးအရင်ကဟိုဘယင်းဒီပြားတွေခုဘယင်းဒီလက်ထက်ဒီကလေးကရှိရပေါ့နော်ဆိုတော့မှားတယ်ပေါ့မှားတယ်ဆိုတော့အမည်ဆိုတာရှိနေကြတယ်အမည်အနေနဲ့တော့ရှိနေကြတယ်ပေါ့နော်ဆိုတော့အဲ့မှားတယ်ဆိုတာလည်းမဟုတ်ဘူးဆိုတော့လူတွေပြောခြင်းရဲ့ဤရှိကြပါတော့ပြောခြင်းရဲ့အကြောင်းကိုရှိတယ်ဒီလိုလေးနဲ့ဒီလိုဖြစ်ပါတယ်တူတူပဲဆိုရအောင်ဆိုတူတူရဲ့တူပဲဒါပေမဲ့ဘယ်လိုနေရာလေးရှိတယ်ပေါ့ဆိုတော့တရားမပြတ်မတူပါဘူးဘူးကြောင့်ကြောင့်ဘူးဆိုတော့ LGBT နဲ့ဒီတခြားလူတွေလည်းဒီလိုထားရှိဒီလိုထားရှိပေါ့အဲ့ဒီဟာကိုသူတွေအဓိကပြောခြင်းတာပေါ့လေစင်နောက်မှာရှိတဲ့သူတို့ရဲ့ဘဝကိုအကောင်းဆုံးဓပုံတွေရိုက်ပြပြီးသူတို့ရဲ့ဘဝတွေကိုထင်ရှားအောင်ရိုက်ပြခဲ့တာဖြစ်တဲ့အတွက်မထင်မဲ့ပဲအခုလိုဆူရရှိတဲ့ပုံမှာအတိုင်းမသိဝမ်းသာမိတယ်လို့ဆိုလာသူကမျက်သူကြော်ပါစင်တော့မှာတော့လို့ဆိုမင်းကကျွန်တော်ကလည်းအဲ့လိုကြောက်ခဲ့တော့လို့ဖြစ်နေဆိုတော့လေဒီစင်တော့မှာသူတို့ရဲ့တကယ် live ကစင်တော့မှာပဲရှိတာစင်တော့မှာရှိရတဲ့ကျွန်တော်သူရဲ့ live ကိုကျွန်တော် download တဲ့ပုံအနေနဲ့ program အနေနဲ့ဘလို့ပြရင်ဘလို့ပြနိုင်ဘလို့မျိုးအခြေခံနိုင်လဲဆိုတဲ့ပုံမှာလေးဒီလိုကျွန်တော်ချက်ကောင်းရခဲ့တော့ LGBT ဓပုံပြင်ပွဲကဓပုံအများစုဟာselfie ဓပုံတွေဖြစ်ပြီးတကူတော့ဓပုံတွေနဲ့ဓပုံ series တွေလည်းပါဝင်ခဲ့ပါတယ်။ဒီဓပုံပြန်ပွဲမှာ contest winner ဆုကိုမြတ်သူကျော် first runner S ဆုကို Rita ခင်နဲ့ second runner S ဆုကိုလွင်အင်္ဒရာကျော်တို့ကရရှိခဲ့ပါတယ်။ LGBT တွေအနေနဲ့လူမှုဝန်းကျင်ကိုအလေးထားတဲ့မြမအတိုင်းဝိုင်းမှာဘယ်လိုမျိုးကျင်လည်မလဲဆိုတာကတော့စိတ်ဝင်စားစရာပဲဖြစ်ပါတယ်။